မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တရုတ်လုံခြုံရေးအဖွဲ့တွေမြန်မာနိုင်ငံဝင်နိုင်သလားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်က ARD မြန်မာပိုင်း editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီကျွန်တော်တို့ဆွေးနွေးပွဲမစခင်လေးမှာပေါ့နော်ဆွေးနွေးတဲ့မစခင်လေးမှာမနေ့တော့မြန်မာလင်သတင်းစာမှာတွေ့ခဲ့ရတယ်ပေါ့ဒီ21ရက်နေ့ကနိုဝင်ဘာ21ရက်နေ့မြန်မာလင်သတင်းစာစောင်းမတစ်ပုဒ်အဲ့တော့မိုင်4000ခီးဆိုပြီးရေးထားတာအဓိကကတော့ဒီအနာသိန်းကောင်းဆောင်ရဲ့လာတရုတ်ပြည်ခီးစဉ်ကိုအမွှန်းတင်ပြီးရေးထားတဲ့စောင်းပါပေါ့အဲ့မှာဘာသွားတွေ့လဲဆိုတော့လာဒီကော်စောနီခင်းပြီးတော့ဒီជីကာကားနဲ့ကြိုတယ်ဆိုတာမျိုးရေးထားတာသွားတွေ့ရတယ်ကြည့်ရတာတော့ဒီစစ်ကောင်းဆောင်ကလာနိုင်ငံတကာကဖြတ်တောက်ထားတဲ့ဒီတန်တမန်ဆက်ဆံရေးငတ်မွတ်နေတဲ့အချိန်မှာဒီအမျိုးသွားတော့ဟိုအထူးတလဲဟိုအခုတ်တရရေးပုံရပါတယ်ဆိုတော့ကွန်ဆိုလည်းဖတ်ပြီးပြီလို့ပြောတယ်ဆိုတော့အဲ့ဒီဟာဖတ်လိုက်တဲ့အချိန်မှာအဲ့ဒါကိုမြင်တဲ့အချိန်မှာဘယ်လိုဖြစ်လဲဖတ်ပြီးပြီဆိုတော့ရင်တော့ဖတ်ပူးကြမှာတင်ခန်းဆောင်နေအိမ်မက်ပေါ့ကျွန်တော်အခုပြန်ပြောင်းအောင်လို့ဖြစ်နေပြီကော်စောနီအိမ်မက်နဲ့ជីကာကားပေါ့အဲ့လိုပြောအောင်လို့ဖြစ်နေပြီကော်စောနီအိမ်မက်ဆိုတော့ကော်စောနီအကြောင်းမှာရေးထားတာကျွန်တော်တွေ့ရတယ်ဒီမှာပိသက်ကြီးလဲပိသက်တွေလည်းဒီမှာ ARD ကြီးတဲ့ပိသက်တွေဒီမှာကြည့်လို့ရမှာဒါတရုတ်ကနေပြီးတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်သွားတဲ့အချိန်မှာသူ့စီးဖို့ကြိုတဲ့ជីကာကားပေါ့ជីကာကားပြီးတော့ကော်စောနီနဲ့ခင်းပြီးကြိုဆိုတယ်ပေါ့နော်ဆိုတော့ဒီအကြောင်းကိုတခုတ်တရနဲ့မိုင်4000ခီးဆိုပြီးတော့စောင်းမရှိပြန်ရေးတာကျွန်တော်တွေ့ရတယ်မြန်မာအလင်းမှာပဲဘာကြောင့်လဲဆိုတော့အတိုက်ခံတွေရောဒီမီဒီယာတွေရောသူ့ကိုဒါနိုင်ငံတော်အဆင့်မဟုတ်ဘူးဆိုပြီးနတ်နှိမ်ပြီးတော့ပြောတယ်လို့ခံစားရတဲ့အတွက်ကြောင့်ဒါဒေါ်စင်အေးကျောင်းစင်းအရာရှိတူအနေနဲ့ပြန်ပြီးတုံ့ပြန်တဲ့အခါကျပြန်တော့လေသူကသူ့ကိုဘယ်လိုမျိုးဆက်ဆံတယ်သူကဘယ်လိုနိုင်ငံတော်အဆင့်နဲ့သွားရတယ်ဆိုတော့ဧည့်သည်တော်ဖြစ်နေသွားရတယ်ဆိုတော့ပြန်ပြီးတုံ့ပြန်တာပေါ့နော်ဒါပေမဲ့ကျွန်တော်အဲ့ဒါဖတ်ပြီးရဲ့အချိန်မှာတော့ပြန်ကြားရေးဝန်ကြီးဌာနအရာရှိကြီးတွေနိုင်ငံခြားဝန်ကြီးဌာနကအရာရှိကြီးတွေမြန်မာနိုင်ငံမှာသူတို့ဘယ်လိုခံစားရမလဲဆိုတာကျွန်တော်တို့နဲ့မိတ်ဆွေတချို့ဆိုဘယ်လိုခံစားရမလဲဆိုတော့ချက်ချင်းကိုပြေးမြင်မိတယ်ဆိုတော့တဘောကတော့ကုစရာနက်တီစေးမရှိဆိုတဲ့အခြေအနေကိုရောက်နေပြီလို့ကျွန်တော်တို့ပြောလို့ရပါတယ်ကြည့်ရတာ trauma ဖြစ်နေလားပေါ့ဒီအဆက်အသွယ်ဖြတ်ခံထားရတဲ့ပယ်ခံထားရတယ်ဆိုတော့ဒီဟိုပါပေါ့လေဒီစိတ်တန်ရာရနေသလားမသိဘူးပေါ့ဒီကအပေကံပေါ်လေးပေါ့ခရမလင်တို့ဟာလာအင်ဘီရိုတို့ဆက်သွားမယ်ဆိုရင်ဒါသူမြန်မာပြည်ပြန်လာပြီဆိုရင်သူကဒါကိုအထုပ်ပတ်တီတောင်ရေးရမယ့်ပုံစံမျိုးဖြစ်နေတာလို့ကျွန်တော်တို့ပြောချင်ပါတယ်သူအပေကံပေါ်ဆိုတော့ရုပ်ပြန်ပို့ချုပ်မှုကြီးပေါ့နောက်တစ်ခုကတော့ဟလာဒီ2020ခုစစ်စင်နှစ်ကြော့စလုံးမှာစစ်ကောင်စီကိုအရှက်တကွဲရှုံးနေစေအောင်တိုက်ခဲ့တယ်ပေါ့ဒီအဖွဲ့တွေကမြောက်ပိုင်းမဟာမိတ်တွေကကိုကန့်အဖွဲ့ခေါင်းဆောင်ဥဖုံတာရှင်ဒီထိမ့်သိမ်းထားတဲ့ကိစ္စပေါ့ဒီပုံမှာဘယ်လိုမြင်လဲ MNDAA ဖုံတာရှင်က2020ခုဒီလှိုင်းလုံးစစ်စင်ရေးနဲ့တူနာမည်ကြီးလာတာဖြစ်တယ်သူ့ကိုမြန်မာပြည်မှာတည်းမဟုတ်ဘဲနဲ့တရုတ်နိုင်ငံမှာရှိတဲ့ social media တွေမှာလည်းနာမည်ကြီးတဲ့ကြောင့်ဖြစ်တယ်ပေါ့ follower တွေအများကြီးရှိတာကျွန်တော်တို့တွေ့ရတယ်နံပါတ်1 channel နဲ့နောက်တစ်ခုကတော့ဒီမြောက်ပိုင်းစစ်စေးတွေမဟုတ်ဘဲနဲ့မြန်မာစစ်ကောင်စီတော်လှန်တိုက်ခိုက်နေတဲ့ PDF တွေကအစဝါပြီးသွားရင်သူကအဓိကအဖွဲ့အစည်းတစ်ခုလည်းဖြစ်နေတာကျွန်တော်တို့တွေ့ရတယ်လာရှိုးသိမ်းပြီးတဲ့အချိန်မှာ MNDAA ပါဝင်ညီနောင်သုံးဘောကအကြီးကျယ်တရုတ်ရဲ့အကြီးကျယ်ဖိအားပေးခြင်းကိုခံခဲ့ရတာကျွန်တော်တွေ့ရတယ်ပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့တရုတ်ခီးစဉ်နဲ့မရှိမနှောက်မှာပဲဖုန်တားရွှင်ကိုတရုတ်ကဖိတ်တယ်ဆိုတော့သတင်းတွေထွက်လာတယ်အဲ့ဒီသတင်းတွေနဲ့အတူမကြခင်မှာပဲသူ့ကိုအနေမှာအကျေကျုပ်ထားတဲ့ဖန်ဆီးခံရတဲ့ဆိုတဲ့သတင်းတွေထွက်လာခဲ့တာဖြစ်ပါတယ်ဆိုတော့ဒါကိုကြည့်မယ်ဆိုရင်တရုတ်အနေနဲ့နေဆက်မှာရှိတဲ့ EAO ခေါင်းဆောင်တွေအပေါ်မှာဘယ်လောက်ထိဩဇာပါဝါရှိတယ်ဆိုတော့မငြင်းနိုင်ဘူးဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်တယ်မလားဘာကြောင့်လဲဆိုတော့ဖုန်တားရှင်ကိုတရုတ်ပြည်ကိုခေါ်လိုက်တယ်သူ့ဖန်ဆီးခဲ့တယ်ဒါဆိုရင် next ဘယ်သူကဖြစ်လာမလဲဟလားအေးကောင်းဆောင်ဗိုလ်ချုပ်ထွန်းမြတ်နိုင်ဖြစ်လာမလားမနစ်ကဆိုရင်လည်းဝါကောင်းဆောင်တွေကိုဖမ်းခဲ့တာမျိုးတွေကျွန်တော်တို့တွေ့ခဲ့ရတာဖြစ်ပါတယ်ဆိုတော့ဒီအေးတွေမဟုတ်ဘဲနဲ့တခြားကချင်ပါဝင်ကောင်းဆောင်တွေကိုလည်းမကြာခဏခေါ်တွေ့တာတွေဆွေးနွေးတာတွေရှိတယ်ပေါ့နော်နောက်ပိုင်းကျရင်သူတို့တွေပေါ်မှာရောတရုတ်ကဘယ်လိုဆက်ဆံလာမလဲဒီလိုမျိုးမလုံးနိုင်ဘူးလားမပြောနိုင်ဖန်တင်ထားတာမျိုးဖြစ်နိုင်တယ်ဟုတ်တယ်ဆိုအဲ့ဒါမျိုးတွေကျွန်တော်တွေ့ကြရတာပေါ့နော်ထူးခြားတာကျွန်တော်ပြောချင်တာကတော့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကဖုန်တားရှင်ကတရုတ်ပြည်ထဲမှာ
စေကူတာမှုခံယူနေတယ်ဆိုတော့တရားဝင်ထုတ်ပြောတာပဲဖြစ်ပါတယ်ပေါ့ဒါပေမဲ့ဘယ်နေရာမှာစေကူတယ်ဆိုတဲ့နေရာအတိအကျပြောတာမျိုးမရှိဘူးဆိုတော့တရုတ်နိုင်ငံမှာဆိုရင်တော့စေကူတာခံယူနေတယ်ဆိုပြီးတော့ထွက်ပြီးပြောပြီးဆိုရင်တော့အဲ့လူကတေးကြတယ်သူဖန်ခံလာပဲထိမ့်သိမ်းခံထားတာပဲဖြစ်ပါတယ် လုံယုံလို့ဆင်လို့ဖြစ်တယ် သူလို့ဆင်လို့ဖြစ်တယ်ဆိုပြန်မှတ်မိလားမသိဘူးတရုတ်နိုင်ငံသားဝန်ကြီးဟောင်းချင်းကန်1023မှာပျောက်ကွယ်ခဲ့တယ်အဲ့ချိန်မှာပဲတရုတ်နိုင်ငံသားဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကထွက်ပြောတာရှိပါတယ်သူကနာမကျန်းဖြစ်နေသူထွက်ပြောတယ်အဲ့တော့တရုတ်ကွန်မြူနစ်နိုင်ငံတွေလိုအာဏာရှင်နိုင်ငံတွေမှာဆိုရင်တော့အစိုးရပြောရေးဆိုခွင့်ရှိသူကထွက်ပြီးတော့သူကဖျားနာနေတဲ့စေကူတောက်မှုခံနေရပြီဆိုရင်တော့တဘောကတော့သူကအဖမ်းခံထားရတယ်ထိမ့်သိမ်းခံထားရတယ်လို့ယူဆလို့ရပါတယ်နာဝဒနာဖခင်မှာဆိုတော့ကျွန်တော်တို့ကြားဖို့မှာဖြစ်ပါတယ်ဖျားနာနေတယ်ပင်စင်ပေးခံရတယ်ဆိုရဲဆိုရင်တဘောကသူထိတ်ချုပ်ထားသလားကျမကြီးကြောင့်အနားယူလိုက်ရတယ်ဆိုတော့ပုံသားရှင်လည်းဒီလိုပုံစံမျိုးရှိတယ်သူပြန်လည်းလွတ်မြောက်ဖို့လမ်းရှိမရှိဘူးဆိုတာအတော်ပြောခက်ပါတယ်နောက်တစ်ခုကတော့လက်ရှိအခြေအနေမှာအရေးကြီးတယ်လို့ပြောလို့ရတာပေါ့လေအဲ့ဒါတော့လာဒီတရုတ်ကစစ်ကောင်စီကိုအဆိုပြုထားတာတခုရှိတယ်အဲ့ဒါဘာလဲဆိုတော့နှစ်နိုင်ငံလုံခြုံရေးကုမ္ပဏီတည်ထောင်ဖို့ဆိုပြီးတော့ပြောထားတာရှိတယ်ဒီတရားကဘာလဲဆိုတော့ဒီစစ်ကောင်စီကစစ်တပ်ကအမြဲတမ်းပြောခဲ့တာရှိတယ်နိုင်ငံတော်အချုပ်အခြာအာဏာတည်တံ့ခိုင်မြဲရေးဆိုတဲ့စကားလုံးအများကြီးပြောခဲ့ဘူးတာရှိတယ်ဆိုတော့ဒီအဖွဲ့ဖို့ပြောလာတဲ့ကိစ္စဟာသူတို့အတွက်တကယ်ကိုစိန်ခေါ်မှုလို့မြင်ပါတယ်ရဲစကားနဲ့ပြောရရင်တော့မွေကြောက်ကြိုက်ပြီပေါ့စစ်ကောင်စီမွေကြောက်ကြိုက်ပြီလို့တော့ပြောရမှာပေါ့နော်ဆိုတော့ဒီပေါ်မှာဘယ်လိုမြင်လဲဆိုတော့ဒါနှစ်ပိုင်းခွဲပြောရမယ်နံပါတ်1ကပြောမယ်ဆိုရင်တော့တရုတ်ကမြန်မာပေါ်မှာထားတဲ့တရုတ်ကမြန်မာစစ်ကောင်စီပေါ်မှာထားတဲ့သုံးသက်ချက်ပေါ့လွန်ခဲ့တဲ့3နှစ်တည်းမှာလုပ်ခဲ့တဲ့သုံးသက်ချက်တစ်ခုရှိတယ် report တွေထွက်တယ်အဲ့ report တွေကနံပါတ်1အချက်ကတော့စစ်ကောင်စီကအရန်ဝီးဖြစ်နေတယ်အရန်အားနေသွားပြီစစ်ကောင်စီကမတည်မငြိမ်ဖြစ်နေတယ်တရုတ်ကနေမြန်မာပြည်တွင်းမှာမြုပ်နှံထားတဲ့ဒီ China မြန်မာ Economic Corridor လို့ခေါ်တဲ့စင်ကြံလမ်းတို့ BRI project တွေပြီးတော့ကျောက်ဖြူမှာရှိတဲ့ gas pipeline project တွေနဲ့ပတ်သက်လာပြီဆိုရင်တရုတ်ရဲ့အကျိုးစီးပွားကိုတရုတ်ရဲ့ BRI project တွေကိုအတော်များများရက်နေတဲ့ကာလပေါ့နော်ကိုထိန်းသိမ်းကာကွယ်စောင့်ရှောက်နိုင်ခြင်းမရှိတော့ဘူးဆိုတော့ assessment ပဲဖြစ်ပါတယ်အဲ့ report ကအဲ့ report က confidential report အနေနဲ့ထွက်ပြီးသားလို့ကျွန်တော်တို့သုံးသပ်လို့ရပါတယ်နံပါတ်1ကအဲ့ဒီအချက်ကတရုတ်ကအခုလို joint venture security ကုမ္ပဏီထောင်ဖို့ကိစ္စကိုတရုတ်ကစပြီးတော့ကန်လန့်နေလို့ပြောလို့ရပါတယ်နံပါတ်2အချက်ကတော့လာရှိုးကြပေးတဲ့အချိန်မှာတရုတ်ဟာဒီဟာကဘလို့မှကိုနောက်ကျောင်းပြန်လို့မရတော့ဘူးသူကိုယ်တိုင်ဝင်ပြီးတော့ဒီ security arrangement ကိုလုံခြုံရေးရပါဝင်မှပဲရတော့မယ်။ဘာကြောင့်လဲဆိုတော့သူရဲ့အခုလက်ရှိလုပ်နေတဲ့ပြီးတော့အနာဂတ်မှာလုပ်ဖို့စီမံထားတဲ့ဟာတွေပြီးတော့နေဆက်ဂိတ်တွေကအစအတော်များများဟာစစ်ကောင်စီကိုစန့်ကျင်နေတဲ့အဖွဲ့တွေပြီးတော့ EAO တွေလက်ထဲကိုရောက်သွားလို့ပဲဖြစ်ပါတယ်။ဆိုတော့အဲ့ဒါကြောင့်လဲအော်ဂိုးလမှာနိုင်ငံခြားရေးဝန်ကြီးလာခဲ့တာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒီနောက်ပိုင်းမှာတော့ထူးခြားတာတစ်ခုကဘာလဲဆို PLA လို့ခေါ်တဲ့တရုတ်ပြည်သူ့တပ်မတော်ရဲ့စီးရေးလေ့ကျင့်မှုကိုအော်ဂိုးလကုန်ပိုင်းမှာကျွန်တော်တို့တွေ့ခဲ့ရတယ်ဟုတ်ပါတယ်နော် live fire drill လို့ခေါ်တာပေါ့နော်အဲ့ဒီမှာဆိုရင်ဘာသွားတွေ့လဲဆိုအဲ့မှာလေဒီအတွင်းပိုင်းမှာရှိတဲ့တရုတ်မြန်မာရေးသုံးသက်သူတွေရဲ့လေ့လာသုံးသက်ချက်တွေကဘာလဲဆိုဒီ2015မှာစခဲ့တဲ့ဒီနေဆက်မှာဖြစ်ခဲ့လက်နက်ကင်ပဋိပက္ခတွေမှာကိုယ်ကံမှာဖြစ်ခဲ့တဲ့ကိစ္စတွေကအစားပေါ့နော်ဒီကိစ္စတွေမှာတရုတ်တပ်မတော်ကလာပြီးတော့စီးရေးလေ့ကျင့်မှုတွေဘာပဲလုပ်ပြလာပြီးတော့ muscle ပေါ့နော်သူ့ရဲ့ဗလ9000လာပြတော့လဲပဲဒါတွေအားလုံးကဘာမှအဓိပ္ပာယ်မရှိဘူးဟိုဘက်ကလိုက်နာခြင်းမရှိဘူးမြန်မာစစ်တပ်ကရောမြန်မာစစ်ကောင်စီလက်ရှိရောဒီဘက်က EAO တွေရောအကုန်လုံးသူ့စကားကိုလုံးဝနားမထောင်မနဲ့တရုတ်ကသူတို့သဘောနဲ့သူတို့ဆောင်ပြီးဒီ operation ကိုလုပ်နေသူဘလုံးမဒါတွေကို interfere လုပ်လို့မရတော့ဘူးကြောင်းရင်စွတ်ဖက်လို့မရတော့ဘူးဆိုတော့သုံးသက်ချက်တစ်ခုထပ်ပြီးတော့ထွက်တာကိုကျွန်တော်တို့တွေ့ရတယ်ဒါကတော့သူတို့ရဲ့ internet assessment တွေလုပ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဘလာလာထုတ်ပြတာလဲ view မဆိုင်ဘူးပေါ့နော်ဆိုတော့မဆိုင်တဲ့ပြင်ဒီ air strike တွေပြီးတော့ဒီဟိုဘက်ကိုဒုံးကြီးကြတာတွေနောက်တရုတ်ပြည်သူတွေထိခိုက်တာတွေကိစ္စတွေပေါ့နေဆက်မှာဖြစ်ခဲ့တဲ့ကိစ္စတွေနဲ့ပတ်သက်လာရင်လဲနှစ်ဖက်စလုံးကတရုတ်ကပြောတာကိုဘယ်သူမှနားမထောင်တော့ဘူးဆိုတဲ့ကိစ္စပေါ့ဒါတွေအပြင်သူတို့မှမြန်မာပြည်တွင်းမှာဆက်လက်ပြီးလှုပ်ဆောင်မှုထားတဲ့စီစဉ်ထားတဲ့ခုနကျွန်တော်ပြောတဲ့စဉ္ညာလန်ကိစ္စတွေအိန္ဒိယသမုဒ္ဒရာဒီသူတို့ access ပေါ့နော်သူတို့ဝင်မောက်ထွက်ပေါက်ကိစ္စတွေကစဒီ project တွေအကုန်လုံးရပ်တက်နေတယ်ဒ
ဒါတွေကြောင့်ပဲသူတို့ကဒီ proposal ကိုမြန်မာဘက်ကိုတင်ခဲ့တယ်လို့သုံးသပ်လို့ရပါတယ် ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့တိုင်းသားလက်နက်ကိုင်တွေကလည်းပြောထားတာရှိတယ်စစ်ကောင်စီရောပေါ့လေတရုတ်အကျိုးစီးပွားတွေကိုမထိခိုက်စေရပါဘူးဆိုတော့ဂရိကွတ်တွေပြောတာတရားဝင်ထုတ်ပြန်တာတွေလည်းကျွန်တော်တွေ့ရတယ်ဆိုတော့ဒီကြားထဲကနေပြီးတော့မှဘာဖြစ်လို့ဒီနှစ်နိုင်ငံပူးတွဲဒီလုံခြုံရေးအဖွဲ့ဖွဲ့ဖို့အတွက်ဒီကြိုးပမ်းလာတာလဲပေါ့ စစ်ကောင်စီကအရန်ကိုဝိဖြစ်နေတယ်အရန်ကိုအားနေသွားပြီတရုတ်ရဲ့အကျိုးစီးပွားတို့လုံးဝကာကွယ်စောင့်ရှောက်ခြင်းမပေးနိုင်တော့ဘူးလို့သုံးသက်ချက်ကအဲ့ဒါအဓိကအချက်ပဲဖြစ်ပါတယ်ဆိုတော့ခုနကကိုကျော်ကပြောသွားတဲ့ဟာပေါ့နော်အခုဒါအခြေခံဥပဒေနဲ့ဘယ်လောက်ညှိနေတယ်လဲဆိုတဲ့ကိစ္စအခုထွက်လာတဲ့စာဆောင်တစ်ခုရှိပါတယ် ဒီစစ်တပ်ဘက်ကပထမချက်စဉ်းစားတာကိုကဒီနိုင်ငံတော်အချုပ်အခြာအာဏာထိပါခြင်းရှိမရှိစစ်ဆေးရမယ်နောက်ထပ်စိတ်ဝင်စားစရာကောင်းတာတော့ဖွဲ့စည်းပုံအခြေခံဥပဒေဟလာတည်ဆဲဥပဒေတွေနဲ့ဆန့်ကျင်မှုရှိမရှိအဲ့ဒါဆိုရင်ကျွန်တော်တို့ဒါကိုကြည့်လို့ရတယ်စီစီရအောင်ကျွန်တော်တို့ကြည့်လို့ရပြီနော်နိုင်ငံတော်ဒီတဲ့42ကာကြီးနဲ့42ခါခွေးမှာစာအုပ်အစိမ်း2008စာအုပ်အစိမ်းကိုကြည့်မယ်ဆိုနိုင်ငံတော်ဒီမြည်သည့်နိုင်ငံကိုမှစတင်ကျူးကျော်တိုက်ခတ်ခြင်းမပြုခါခွေးနိုင်ငံတော်အတွင်းမြည်သည့်နိုင်ငံခြားတပ်ဖွဲ့ကိုမျှတက်ချခွင့်မပြုဒါကိုကျွန်တော်တို့ဒါဆိုအဲ့ချက်ကတော့အဲ့မှာလည်းညှိသွားပြီဒီမှာလည်းတို့ညှိသွားပြီနောက်ထပ်ဒီစိတ်ဝင်စားစရာအချက်ကတော့ဒီမမျှော်မှန်းနိုင်သောအခြေအနေများအတွက်နောက်ဆက်တွဲထည့်သွင်းစဉ်းစားရန်အချက်များပါဝင်ခြင်းရှိမရှိနှင့်ဖြည့်ဆွတ်ရန်လိုမလိုစီစစ်ခြင်းနဲ့ဆိုတော့မမျှော်မှန်းနိုင်တဲ့အခြေအနေတွေဘာတွေပြောတာလဲဆိုတော့မမျှော်မှန်းနိုင်တဲ့အခြေအနေတွေဆိုတော့အခုဒီဟာကိုတီထောင်ပြီးတော့ရောက်လာပြီးတော့နောက်ဆက်တွဲဖြစ်လာနိုင်ခြေကူးဆက်လာနိုင်တဲ့တိုးပွားလာနိုင်တဲ့အခြေအနေတွေကိုပြောတယ်လို့တော့ယူဆလို့ရတယ်ဒါအပြင်ဇာမြေဆွဲမှာပြန်ကြည့်မယ်ဆိုပြည်ပတင်သွင်းလာမည့်လက်နက်များအထူးကိရိယာတစားပလာများဆက်သွေးဇက်များအပါအဝင်အခြားကြီးကြပ်ကန့်သက်ပစ္စည်းများနဲ့ဆက်လင်းပြီးတော့တဲ့မိကဲ့သို့တင်သွင်းခြင်းပြုမည်မိကဲ့သို့ထိန်းချုပ်သုံးစွဲစေမည်ဆိုတဲ့အချက်ကိုဖြစ်ဆိုရန်လိုမလို့စီစစ်ခြင်းဆိုတော့ဒါရီယာအရင်အများတန်းလုံခြုံရေးမိမိရဲ့လုံခြုံရေးမိမိရဲ့ security ကိုအများတန်းဦးစားပေးပြောလေးရှိတဲ့မြန်မာစစ်တပ်အတွက်အကြီးအကျယ်ကောင်းကိုက်စရာလို့ကျွန်တော်တို့ပြောလို့ရတယ်နောက်ကလက်နက်ဆိုတဲ့နေရာလဲစိတ်ဝင်စားဖို့ကောင်းပါတယ်ဟလာဒီမှာလုံခြုံရေးအဖွဲ့ဆိုပြီးတော့ဟလာဒီကျင်ဆက်နဲ့နံပါတ်တုတ်တင်မကဘဲနဲ့မှာတနက်တွေကင်မှာလားဘလို့အခြေအနေမျိုးမှာဘလို့သုံးမလဲဆိုတဲ့ဟာကတော့စိတ်ဝင်စားစရာကောင်းတာပေါ့လေဟုတ်ပါတယ်ဆိုတော့ဒါကတော့ဒီမြန်မာပြည်ရဲ့လက်ရှိစိုးရင်နေကြတဲ့အတန်တွေအကြောင်းပေါ့ကျွန်တော်တို့ပြောတာပေါ့တကယ်ဆိုရင်တော့တရုတ်ကဒီနိုင်ငံတကာမှာလည်းသူတို့ဒီစီမံကိန်းကြီးတွေရှိနေတဲ့နေရာမှာဒီလိုလုံခြုံရေးထားတာပဲမဟုတ်ဘူးလားတရုတ်နိုင်ငံအနေနဲ့ကတော့ဒီ BRI ပေါ့နော်ဒီ Belt Road Initiative ကိုစတဲ့ခြင်းနဲ့စပြီးတော့သူ့ရဲ့ project စီမံကိန်းအကြီးတွေရှိတဲ့နေရာတိုင်းမှာအဲ့ private security အဖွဲ့တွေကို company တွေကိုသူကထားတယ်အဲ့ company တွေကိုပိုင်တာလဲနောက်ကိုရရှိတာလဲတရုတ်အစိုးရပဲဖြစ်တယ်အဲ့ company တွေမှာအဓိကကြီးကြပ်တဲ့သူတွေအများစုကလည်းတရုတ်နိုင်ငံတရုတ်စစ်တပ်ရောတရုတ်ရဲတပ်မှာတာဝန်ထမ်းခဲ့မှုတဲ့လုံခြုံရေးဝန်ထမ်းတွေအရာရှိတွေပဲဖြစ်တယ်ဆိုတာတော့သိဖို့တော့လိုတာပေါ့ဒါမျိုးကိုလည်း American နိုင်ငံအပါအဝင်အခြားအနောက်နိုင်ငံတချို့မှာလည်းဒီလိုမျိုး private security တွေရှိပါတယ်ဒါအထူးဆန်းတော့မဟုတ်ပါဘူးဆိုတော့အခုပြောနေတာတော့ပြည်ပမှာသွားပြီးတော့ဒီလိုမျိုးတာဝန်ထမ်းဆောင်တဲ့သူတွေကိုတရုတ်လုံခြုံရေးကုမ္ပဏီလို့ခေါ်တာတော့ PCS ပေါ့နော် PCS လို့ခေါ်တာ private security company တွေလို့ခေါ်တယ်အများစုတော့အာဖရိကနိုင်ငံတွေမှာသူတို့တာဝန်ချထားတာတွေ့ရတယ်အဲ့သူတို့တွေကဘာလုပ်ရလဲဆိုတော့တာဝန်ကိုကျွန်တော်တို့ကသိဖို့လိုတာပေါ့နော်သူတို့ကတော့ဒီတရုတ်နိုင်ငံရဲ့အကျိုးစီးပွားအဓိကဘာလို့ဖြစ်တယ်အဲ့မှာရှိတဲ့ကုမ္ပဏီတွေမှာအလုပ်လုပ်နေတဲ့တရုတ်နိုင်ငံဝန်ထမ်းတွေထောင်နဲ့ချီတဲ့တရုတ်နိုင်ငံဝန်ထမ်းတွေရဲ့လုံခြုံရေးကိုကာကွယ်ဖို့ဖြစ်တယ်ပြီးတော့အဓိကအရေးကြီးတာကတော့ပင်လယ်သွားလမ်းကြောင်းနေတဲ့ဒီပင်လယ်စိတ်ကမ်းတွေပေါ့နော်အဲ့ဒါတွေကိုအဓိကကာကွယ်စောင့်ရှောက်ရတာဖြစ်တယ်ဒါအပြင်သူတို့ကဒီ intelligence gathering ပေါ့နော်ထောက်လှမ်းသတင်းယူတာတွေ data တွေစုတာတွေအဲ့ဒီဟာတွေကိုအဲ့ဒီအဖွဲ့တွေကလောက်ရတာဖြစ်ပါတယ်အဲ့သူတို့ကမြန်မာပြည်မှာကြည့်မယ်ဆိုရင်တော့ချက်ချင်းတန်းမြင်မှာတော့ကြောက်ဖြူရင်းနှန်းစိတ်ကမ်းကိုကျွန်တော်တန်းပြီးမြင်မှာပေါ့နော်ဆိုတော့ဒါပေမဲ့ဒီ security တခြားနိုင်ငံမှာရှိတယ်တရုတ်က security force တွေနဲ့ဒီ local အဖွဲ့တွေနဲ့ clash ဖြစ်တာမျိုးတိုက်တာခိုက်တာမျိုးအကြီးကြီးဖြစ်တာမျိုးကျွန်တော်တို့အခုချိန်ထိမတွေ့ရသေးဘူးဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့လာဒီနိုင်ငံရေးဘိုက်နာနေရပြောရမှာနော်နိုင်ငံရေးဘိုက်နာနေတဲ့အယူမီဝိုင်းနေတဲ့ဒီစစ်တပ်ကတော့တရုတ်ပေါ်မှာယုံကြည်မှုဘယ်လောက်ရှိမလဲမရှိဘူးလဲဆိုတာတော့ကျွန်တော်တို့မပြောနိုင်ဒါပေမဲ့မြန်မာပြည်သူကတော့တရုတ်ကဒီလိုလုပ်မယ်ဆိုတာကြားလိုက်တယ်တရုတ်ကိုအရင်တည်းကမယုံကြဘူးပေါ့နော်မယုံကြတဲ့အတွက်အခုလဲ
ဒီဟာနဲ့ပတ်သက်ပြီးတော့စိုးရိမ်မှုတွေရှိလာကြမှာပဲ သူတို့ဆိုရင်မူကအဓိကအပြင်ကျွန်တော်ထင်တယ်တကယ်ပြဿနာမိဘ flash point လို့ခေါ်နိုင်တာတော့ကြောက်ဖြူရင်းနဲ့စိတ်ကန်းပြီးတော့ဒီကျွန်တော်ပြောရတဲ့ဇင်းကြံလန်းတရုတ်မြန်မာနယ်စပ်မှာအခုရှမ်းပြည်မြောက်ပိုင်းမှာပဲဖြစ်နေတဲ့တိုက်ပွဲတွေအဓိကနေရာတွေမှာတရုတ်ကစီမံကိန်း project တွေအများကြီးစီစဉ်ထားတာဖြစ်တယ်အဲ့ဒီနေရာတွေရဲ့တဝက်ကျော်ကိုလည်းအခုချိန်မှာတောင်လိုင်းလက်နက်ကိုင်အုပ်စုတွေကသိမ့်ပိုက်ထားပြီးသားဖြစ်နေ ရေနံနဲ့ gas pipeline တစ်လျှောက်လုံးကဒီတော်လိုင်းတက်တွေခြေထောက်အောက်မှာရောက်နေတယ်ပြီးတော့ဒီနိုင်ငံဝန်ကြီးဝန်ကြီးရဲ့ခီးစဉ်နဲ့မရှင်းမနှောင်းပါပဲတရုတ်ကနီကမန်ဝင်သိမ်းတာတွေကျွန်တော်တို့ကြုံခဲ့ရတယ်ဒါတွေကတရုတ်အတွက်ဒါတကယ်ကိုစိုးရိမ်စရာတွေဖြစ်လာခဲ့တယ်ဒါနဲ့ပတ်သက်ပြီးတော့ခုနကကျွန်တော်ပြောခဲ့သလိုပဲ assessment လုပ်ကြည့်တဲ့အခါမှာမြန်မာစစ်ကောင်စီဒီမြန်မာစစ်တပ်ဒီဒါတွေနဲ့ပတ်သက်လာဘာမှသူတို့ဘက်ကသူတို့တရုတ်ရဲ့အကျိုးစီးပွားကာကွယ်နိုင်တဲ့လက်နက်ကန်တမဟုတ်တော့ဘူးဆိုတော့တရုတ်ကမြင်သွားတာတုံ့ပြန်သွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်နိုင်ငံတစ်ခုလားကျွန်တော်နိုင်ငံတစ်ခုလေးလားဆိုလည်းမဟုတ်ဘူးအာဖရိကအပြင်တရုတ်ကအိန္ဒိယနိုင်ငံဖြစ်တယ်တရုတ်ကတကယ်ကိုမဟာမိတ်နိုင်ငံဖြစ်တယ်ပါကစ္စတန်နိုင်ငံကိုကြည့်မယ်ဆိုရင်တော့အဲ့လိုလုံခြုံရေးစီမံချက်အကူအညီတို့တရုတ်ကနေပြီးတော့ propose လုပ်ခဲ့တယ်တောင်းဆိုခဲ့တယ်ဒီချိန်ထိပါကစ္စတန်အစိုးရကဒါကိုသဘောမတူခဲ့ဘူးတရုတ်ကတကယ်အရေးကြီးဆုံးမဟာမိတ်ထဲမှာပါပါတယ်ပါကစ္စတန်နိုင်ငံဒါပေမဲ့သဘောမတူခဲ့ဘူးပြန်ကြည့်မယ်ဆိုရင်ပါကစ္စတန်နိုင်ငံထဲမှာရှိတဲ့အဲ့လို BRI project ကြီးတွေဘီလီယံနဲ့ချီပြီးသူတို့မြုပ်နှံထားတာရှိတယ်အဲ့ဒီစီမံကိန်းတွေကိုလည်းအခုချိန်မှာပါကစ္စတန်ထဲမှာရှိလက်နက်ကိုင်အဖွဲ့တွေအကြမ်းဖက်အဖွဲ့တွေကနေပြီးတော့ဟာလာလက်နက်ကိုင်အဖွဲ့တွေကနေပြီးတိုက်ခိုက်တာတွေကျွန်တော်တို့အခုချိန်မှာတွေ့နေရမကြသေးရင်ကာဗွန်ကွဲခဲ့တဲ့ကိစ္စတွေရှိဒါကလည်းတရုတ်အစိုးရအတွက်တကယ်ခေါင်းခဲစရာကိစ္စဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့ပါကစ္စတန်နိုင်ငံမှာလည်းအဲ့ project တွေမှာထောင်နဲ့ချီတဲ့တရုတ်နိုင်ငံသားတွေကုမ္ပဏီဝန်ထမ်းတွေလုပ်နေကြတာဖြစ်တယ်။စိုးရင်စရာလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်။ဆိုတော့မြန်မာနိုင်ငံမှာခုနဒီလိုတရုတ်ရဲ့လုံခြုံရေးစီမံချက်ကိုမြန်မာဘက်ကလက်ခံခဲ့ပြီးဆိုရင်မြန်မာစစ်ကောင်စီကလက်ခံခဲ့ပြီးဆိုရင်ရောဒီဘလို့ခက်ခဲတွေဘလို့စိန်ခုံမှုတွေကြုံလာမလဲ။နော်ဟုတ်လားအများစုကတော့ပြိပခနယ်မြေဖြစ်နေတဲ့အတွက်ကြောင့်အန်တယ်ကတော့ဟိုနှစ်ဖက်လုံးဝလိုက်နိုင်ရင်တော့မှပဲပြဿနာတက်စေခြင်းနဲ့တစ်ဖက်ကနေပြီးတော့စွန့်ရင်တော့ဘလို့တုံ့ပြန်မှုတွေဘယ်လောက်ထိရှိလာနိုင်တယ်ဒါပေါ့ဒီတရုတ်ကုမ္ပဏီတွေရဲ့ဘက်ကလာတာကတော့အာဖရိကမှာဆိုရသူ့ရဲ့ nature သူ့ရဲ့သဘောတဘာဝကိုကြည့်မယ်ဆိုရင်သူကတော့သူ့ရဲ့ကုမ္ပဏီဝန်ထမ်းနဲ့သူ့ရဲ့လုပ်ငန်းတွေကိုကာကွယ်စောင့်ရှောက်ဖို့တက်ပဲဖြစ်ပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာအခုလို conflict ဖြစ်နေတဲ့အကြီးကျယ်လက်နက်ကန်ပဋိပက္ခဖြစ်နေတဲ့အချိန်မှာဆိုရင်ဒီလာမဲ့သူတွေကဘယ်လောက်ထိသူတို့ကိုမြန်မာဘက်ကမြန်မာစစ်ကောင်စီဘက်ကဘယ်လိုလုပ်ပိုင်ခွင့်တွေပေးမလဲဘယ်လို authority ပေးမလဲဘယ်လို mandate တွေရှိတယ်လဲဆိုတဲ့ကိစ္စဆိုတော့ပါကစ္စတန်မှာတော့ပေးမဝင်ခဲ့ဘူးပေါ့နော်ဆိုတော့မြန်မာဘက်မှာရောကျွန်တော်တို့ဘယ်လိုမျိုးတွေကြုံအောင်လဲဒါတွေကကျွန်တော်ထင်တယ်တော်တော်စိတ်ဝင်စားစောင့်ကြည့်ရမယ့်ကိစ္စလို့ကျွန်တော်တော့ထင်ပါတယ်ဟုတ်ကဲ့ကိုယ်ဆိုကျေးဇူးတင်ပါတယ်ကိုကျော်ပါ